1980ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်65ဦးတာတင်ခေါ်ဦးနေဝင်းနှင့်မတ်တင်လဒီစီရင်တော်အော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနေတရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖက်ကြားခြင်းဖြစ်ပါသည်တရမပြင်ဆင်မှုဥက္ကဋ္ဌအဖြစ်ဦးတန်စင်အဖွဲ့ဝင်များအဖြစ်ဦးစိုးလိုင်နှင့်ဦးတင်အောင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ဦးတာတင်ခေါ်ဦးနေဝင်းနှင့်မတ်တင်လတရမကျင့်ထုံဥပဒေအမိတ်ရှိနေဥပဒေနှင့်တရပြိုင်ကမိမိကန့်ကွက်လိုသည့်အချက်များကိုအခြေလွှာတွင်ရေးသားဖော်ပြရခြင်းခြေလွှာမတင်မီပနာမကန့်ကွက်လွာတင်သွင်းလာခြင်းကိုတရားရုံးကလက်သင့်မခံရခြင်းဆုံးဖြတ်ချက်တရားပြိုင်တို့သည်မိမိတို့အပေါ်ဆွဲဆိုသောအမှုနှင့်ပတ်သက်၍ထုခြေလိုသည့်အချက်များအားလုံးနှင့်ကန့်ကွက်လိုသောအချက်အားလုံးတို့ကိုအခြေလွှာတွင်ရေးသားထုခြေခြင်းကန့်ကွက်ခြင်းပြုလုပ်ရမည်ဟုတရမကျင့်ထုံးဥပဒေအမိတ်ရှိနည်းနှစ်ကပြဋ္ဌာန်းထားသည့်အပြင်တရားရုံးများကအဆိုလွှာအခြေလွှာတို့ကိုစိစစ်သုံးသပ်ပြီးတရမကျင့်ထုံးဥပဒေအမိတ်ဆက်လေးနည်းနှစ်အရဥပဒေအချက်အလက်နှင့်ပတ်သက်၍ပထမဦးစွာဆုံးဖြတ်ပေးသင့်သည်ဟုယူဆလျင်ယင်းဥပဒေအချက်အလက်အပေါ်ပဏာမငင်းချက်ထုတ်၍ကြားနာအဆုံးဖြတ်ပေးနိုင်သည်ဖြစ်၍ပြည်내တရားရုံးကပနာမကန့်ကွက်လွှာကိုပယ်လိုက်သည်မှာဥပဒေနှင့်မညီညွတ်မှားယွင်းချွတ်ချော်သည်ဟုမဆိုနိုင်ပေ။လျှောက်ထားသူအတွက်ဥထွန်းတင်ဗဟိုတရားရုံးရှိနေ။လျှောက်ထားခံရသူအတွက်ဥမွန်ဆန်လိုင်းဗဟိုတရားရုံးရှိနေ။မွန်ပြည်နယ်တရားရုံးတရမကြီးမှုအမှတ်27မြင်းဆောင်88၌လျှောက်ထားခံရသူမတ်တင်လှကကွယ်လွန်သူဒေါ်စိုးမေဤအပါတိထသမီးအဖြစ်လျှောက်ထားသူဥတာခင်ပေါ်အမွေအုတ်ထင်းစီမံခန့်ခွဲပေးစီလိုမှုစွဲဆိုခဲ့သည်ဥတာခင်က1989ခုနှစ်ဇန်နဝါရီလ24ရက်နေ့တွင်အခြေလွှာမတင်သွင်းမီပနာမကန့်ကွက်လွှာတင်သွင်း၍မူလကကိတ်တိမသမီးအဖြစ်အမှုစွဲဆိုခဲ့ပြီးနောက်ယခုအပါတိထသမီးအဖြစ်ထမှန်ဆွဲဆိုခြင်းမှာတရမကျင့်ထုံးဥပဒေပုံမှ7ရဆွဲဆိုနိုင်ခြင်းမရှိကြောင်းကန့်ကွက်ခဲ့သဖြင့်ပြည်내ရုံးကနှစ်ဖက်လျှောက်လဲချက်ကြားနာပြီး1989ခုနှစ်မတ်လ10ရက်နေ့တွင်ပယ်ခဲ့သည်ရင်းအမိတ်ကိုမကျေနပ်သဖြင့်ဥတာခင်ကဗဟုတရားရုံးသို့ဤပြင်ဆင်မှုကိုတင်သွင်းခြင်းဖြစ်သည်ဤအမှုမှာတရမကျင့်ထုံးဥပဒေပုံမှ115အရာတင်သွင်းသောပြင်ဆင်မှုဖြစ်သည်ယင်းပုံမှပါပြဋ္ဌာန်းချက်အရမူလယုံသည်မိမိ၌အနှဲမထသောစီရင်ပိုင်ခွင့်ကိုကျင့်သုံးခဲ့ခြင်းရှိမှသို့မဟုတ်မိမိအားအနှဲထသောစီရင်ပိုင်ခွင့်ကိုမကျင့်သုံးခဲ့ခြင်းရှိမှသို့မဟုတ်မိမိအားအနှဲထသောစီရင်ပိုင်ခွင့်ကိုဥပဒေနှင့်အညီမဟုတ်သောဆောင်ရွက်မှုဖြစ်စေအဓိကကြသောမှားယွင်းချွတ်ချော်မှုများပါရှိသောဆောင်ရွက်မှုဖြစ်စေကျင့်သုံးခဲ့ခြင်းရှိမှဤယုံကဝင်ရောက်စွပ်ဖတ်နိုင်သည်ပြည်내တရားရုံးဤအမှုတွဲကိုကြည့်ရှုလေ့လာသည့်အခါပြည်내တရားရုံးသည်တရမကျင့်ထုံးဥပဒေပုံမှ115ပါးပြဋ္ဌာန်းချက်အရာစီရင်ပိုင်ခွင့်ကိုလွဲမှားစွာသို့မဟုတ်ဥပဒေနှင့်အညီမဟုတ်သောဆောင်ရွက်မှုမှားယွင်းချွတ်ချော်မှုတစ်စုံတစ်ရာကိုပြုလုပ်ခဲ့ကြောင်းမတွေ့ရှိရပြီးဥတာခင်ကပနာမကန့်ကွက်လွှာတင်သွင်းလာသည်ကိုတရားရုံးကနှစ်ဖက်ကြားနာပြီးပနာမကန့်ကွက်လွှာကိုပါလက်ခဲ့ခြင်းဖြစ်ကြောင်းတွေ့ရှိရသည်တရပြိုင်တို့သည်မိမိတို့အပေါ်ဆွဲဆိုသည့်အမှုနှင့်ပတ်သက်၍ထုခြေလိုသည့်အချက်များအလုံးနှင့်ကန့်ကွက်လိုသောအချက်အလုံးတို့ကို
ချေလွာတွင်ရေသားထုချခြင်းကန့်ကွက်ခြင်းပြုလုပ်ရမည်ဟုတရမကျင့်ထုံးဥပဒေအမိတ်ရှိနီးနှစ်ကပြဋ္ဌာန်းထားသည့်အပြင်တရားရုံးများကအဆိုလွာအချေလွာတို့ကိုစီစစ်သုံးသပ်ပြီးတရမကျင့်ထုံးဥပဒေအမိတ်14နီးနှစ်အရာဥပဒေအချက်လက်နှင့်ပတ်သက်၍ပထမဦးစွာဆုံးဖြတ်ပေးသင့်သည်ဟုယူဆလျင်ယင်းဥပဒေအချက်လက်အပေါ်ပဏာမညင်းချက်ထုတ်၍ကြားနာဆုံးဖြတ်ပေးနိုင်သည်ဖြစ်၍ပြည်내တရားရုံးကပဏာမကန့်ကွက်လွာကိုပယ်လိုက်သည်မှာဥပဒေနှင့်မညီညွတ်မှားယွင်းချွတ်ချော်သည်ဟုမဆိုနိုင်ပေ။သို့ဖြစ်၍ရှောက်ထားသူဥဒခင်ဤပြင်ဆင်မှုကိုပါလက်လိုက်ကြောင်းစည်ရင်နှင့်တကွအမိတ်ချမှတ်သည်ရှိနေစည်ရင်ငွေ750သတ်မှတ်သည်